ရိုးလိုက်စတိုင်ကိုကြည့်ရှုနေကြတော့ခொနရသာသမီအားလုံးပိဋကကြီးအားလုံးယခုလိုတရင်ဝါလာကျွတ်တဲ့အချိန်မှာဆာ၍တန်တရာတစ်လျှောက်လုံးဘေးကင်းရန်ကင်းအနယ်ကင်းကြမှာချမ်းသာကံကောင်းနိဗ္ဗာန်ရကြပါသည်ယခုကောဇာတရက်1383ခုတရင်ဝါလာကျွတ်တဲ့အချိန်ရောက်လာပါပြီရာဇီဆက်ဝန်းတို့သည်တရွေ့ရွေ့ပြောင်းလာသလိုဂျူရီနတ်ခတ်တီအပြောင်းလဲနဲ့ကံကြမ္မာအပြောင်းလဲတွေကလည်းတတ္တဝါတွေမှာလူတိုင်းလူတိုင်းမှာအကောင်းဆုံးတွေပြောင်းလဲဖြစ်ပေါ်နေပါလေယခုတတင်းကျော်လတနည်းအားဖြင့်အောက်တိုဘာလရောက်ရှိလို့လာပါပြီအောက်တိုဘာ14ရက်ကနေ20အတွင်းမှာကောင်းငင်နက်ခအပြောင်းလဲတွေမှာအထိကဒီလာထဲမှာအရေးကြီးတဲ့ကြာတပတိချူဆက်နေချူကြီးတွေဟာဝက်ကသွားနောက်ဆုတ်နေတာနေအတဲ့ပြန်သွားမဲ့အချိန်ရောက်ရှိနေပါတယ်ဒါကြောင့်အရေးကြီးတဲ့ကိစ္စတော်တော်များများလူတိုင်းလူတိုင်းမှာအကောင်းဆုံးတွေအပြောင်းလဲဖြစ်ပေါ်မှုရှိနေပါတယ်ယခုအောက်တိုဘာလ14ရက်နေ့20ကြားမှာဖြစ်ပေါ်ပြောင်းလဲမဲ့ရာသီဘွားတွေကံတရားပြောပြပါဒီရာဒီဘွားတွေကယခုကာလမှာငွေကြေးကိစ္စအသင့်သင့်ကံကောင်းမယ်ရောင်းရင်းဝယ်တာအယောင်းဝယ်တွေတိုးတက်လာမယ်ပေးရန်ရရန်ငွေကြေးပြဿနာတွေရှင်းနိုင်မယ်ရဆိုင်ထားတဲ့အလုပ်တွေပြန်လည်ပတ်တာတို့ဒါမှမဟုတ်အသစ်ပြန်ရတာတို့အစားထိုးပြန်လုပ်ဖြစ်တာတို့ရမယ်ဝန်ထမ်းရေးရတွေမှာလည်းလူဟောင်းတွေကုမ္ပဏီဟောင်းတွေနေရာဟောင်းတွေကပြန်လည်ပြီးကိုယ်ဆက်သွယ်လာမယ်ခေါ်ယူလိုက်မယ်မိဟောင်းဆွေဟောင်းလူဟောင်းအဆက်အသွယ်ဟောင်းရတဲ့ကာလပဲကျမကြီးလေနှလုံးနဲ့ပတ်သက်တဲ့ကျမကြီးလေရှူပိုင်းဆိုင်ရာအင်္ဂါရခရူးဆိုင်ပေးရမယ်ခရီးသွားပြစ်လိမ့်မယ်အဖော်အသင်းနေနဲ့သွားပြစ်လိမ့်မယ်အဲ့ဒီအခါမှာမစွန်စားဘဲနဲ့ပုံမှန်ခရီးပဲသွားပါထပ်ပြီးတော့လမ်းခွဲတာတို့အထွန်းတက်တာတို့မလုပ်ပါနဲ့တခါတရံမှာတချို့သူတစောက်ကန်းဆုံးပြတ်မိတဲ့အတွက်ရှင်နေသားသမီးဗုဒ္ဓဘူးသားသမီးနဲ့ထိတ်တဲ့ရင်ဆိုင်တာတွေတော့တွေ့ဖို့ရှိတယ်။ဒါကြောင့်မိမိဘကတဆူတူမဆုံးဖြတ်ပါနဲ့။ရှင်နေဗုဒ္ဓဘူးနေနိုင်ရှိတဲ့တက်ရှိတက်မဲ့တွေဒီရက်တတပတ်မှာရှောင်ထားပါ။ဆက်လက်ပြီးတော့မိမိကံကောင်းခြင်းနဲ့ဆိုရင်အဖြူရောင်ကြည်ပြာရောင်ခက်ရမ်းရောင်အစိမ့်နုရောင်အဝါနုရောင်လေးတွေဝက်အမျိုးသမီးဆိုရင်ရေမွေးဥကောင်းသပင်ရင်ပတ်လက်နှစ်ဖက်ကိုဆွတ်ပါ။ယောက်ျားလေးဆိုလို့ရှိရင်မိမိရဲ့ဆံကိတာမှာအမွေးအနှံ့အစီတမျိုးမျိုးလိမ့်ချဲ့ပြီးပါ။ဘယ်ဘဲသွားသွားဗုဒ္ဓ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 နဲ့ရွတ်ပါ။နေ့တိုင်းပရိစိတ်ချင်တယ်ဆိုရင်လည်းဗုဒ္ဓဗုဒ္ဓဗုဒ္ဓကိုတနေ့ပရိစိတ်ပါစိတ်ပါ။ထီထိုးချင်တယ်ဆိုရင်38အတွဲကိုမိမိရဲ့မွေးနေ့ဒီမှာကန့်ဆန်းပြီးပါ။အားလုံးသောဖြူလိုက်ဆိုင်ကိုကြည့်ရှုနေတဲ့ပိဋကကြီးတို့တရင်ဝါလာကျွတ်နဲ့အတူကံကောင်းညာကောင်းအောင်မြင်မှုများသိမ့်ပိုက်ရရှိပါစေလို့ဆုတောင်းလိုက်ပါတယ်ခင်ဗျာ။